COVID-19 ကရက်ကြောင့်ပိတ်သိမ်းသွားတဲ့စက်ရုံအလုပ်သမားတွေကိုစားတောက်ကုန်အခမဲ့ဖြန့်ဝေဖို့စီစဉ်နေတယ်လို့ကုန်သည်ဆက်မှုအသင်းချုပ်တာဝန်ရှိသူကပြောပါတယ်။ချမ်းမြေမောင်သတင်းပေးပို့ထားပါတယ်ရှင်။လက်ရလောဆက်မှုစုံတွေမှာ COVID-19 ကရက်ကြောင့်ပိတ်သိမ်းသွားတဲ့စက်ရုံတွေရှိသလိုအလုပ်ရှင်ထွက်ပြေးသွားတဲ့စက်ရုံတွေလည်းရှိနေပါတယ်။ဒီစက်ရုံတွေကအလုပ်လက်မဲ့ဖြစ်သွားတဲ့အလုပ်သမားတွေကိုအခြေခံစားတောက်ကုန်ဖြစ်တဲ့စံနဲ့စီအခမဲ့ဖြန့်ဝေပေးဖို့တခြားအသင်းအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ကုန်တယ်ဆက်မှုအသင်းချုပ်တာဝန်ရှိသူကပြောပါတယ်။ဆက်မှုစုံတွေကတွင်းပြင်းပေါ်တော့လုံခြုံရေးဖြစ်သွားတဲ့ဆက်မှုစုံတွေကအကြီးကရွေးချယ်ပြီးတော့တို့လိုအပ်တဲ့စားတောက်ကုန်တွေကိုတို့တို့စီစဉ်ရတော့အခမဲ့ပေးဝေဖို့တာစီစဉ်နေတော့စာနဲ့လည်းညှိနေပါလား။တို့ရမယ်ဆိုလို့ရှိရင်အစမ်းစီကိုတို့တို့တို့လည်းအသင်းချုပ်ကဥဆောင်ရင်ဂျန်နဲ့အသင်းဖွဲ့တွေကပူးပေါင်းပြီးတော့ဖြန့်ဝေဖို့စီစဉ်ဆောင်ရွက်နေတယ်ဆိုတဲ့တောင်းတဲ့စီပီကြိုးကြလိုက်ပါစက်ရုံတာဝန်ရှိသူတွေကို COVID-19 ဗိုင်းရဲ့ကြိုတင်ကာဝေးရေးနည်းလမ်းတွေနဲ့စက်ရုံလုပ်သမားတွေကို COVID-19 ကူးစက်ပြန့်နှံ့မှုမရှိအောင်ကြိုတင်လှုပ်ဆောင်ပေးရမယ့်အပိုင်းတွေကိုရန်ကုန်တိုင်းကျန်းမာရေးတာဝန်ရှိသူကရှင်းလင်းပြောကြားခဲ့ပါတယ်။အလုပ်ရှင်တွေအနေနဲ့ကျွန်တော်တို့ဘယ်လိုပြရမလဲဆိုတော့ကိုယ်အပူချိန်တိုင်းပါတဲ့စက်တွေတက်စင်ပြေပြီးအောင်တော့ဝန်ထမ်းတွေအားလုံးကိုကိုယ်အပူချိန်တိုင်းပါပြီးမှလာတဲ့လုပ်ငန်းခွင်ကိုဝန်ရောက်ခွင့်ပြုဖို့အတွက်ကျွန်တော်တို့ညွှန်ကြားထားပါတယ်။ဒါနံပါတ်၁ပါ။နံပါတ်၂ကတော့မိမိတို့ရဲ့ဝန်ထမ်းတွေကိုစနစ်တကျလက်ဆင်းမှုတစ်စီးပါလုံးဝနိုင်မှုအတွက်ပေါ့နော်။တောက်ပံ့ပေးရပါမယ်။ဥပမာဆက်ပြားလို့ရှိလို့ဟန်ဆန်တိုင်းစားတွေကိုထားပေးရပါမယ်။အလုံးလောက်ရရှိဖို့အတွက်ကအလုပ်ရှင်ရဲ့တာဝန်ပါ။မြန်မာနိုင်ငံကုန်တယ်များနဲ့ဆက်မှုလုပ်မှုလုပ်ငန်းရှင်များအသင်းချုပ်ရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနတို့ပူးပေါင်းပြီးတော့ COVID-19 အသိပညာပေးဟောပြောတရုတ်ပြပွဲကိုကုန်တယ်ဆက်မှုအသင်းချုပ်မှပြုလုပ်ခဲ့တာပါဒီအခမ်းအနားမှာဆက်မှုဇုံတာဝန်ရှိသူတွေနဲ့အထက်ကျုပ်ဆက်ယုံတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ် COVID-19 ဗိုင်းရဲ့ကြိုတင်ကာကွယ်ဖို့ဆိုရင်မကြာခဏစနစ်တကျလက်ဆေးချင်းကအထူးအောက်ဆုံးကာကွယ်နိုင်တာဖြစ်တဲ့အတွက်လက်ဆေးနည်းကိုလည်းရန်ကုန်တိုင်းကျန်းမာရေးတာဝန်ရှိသူတွေကတရုတ်ဖို့ပြသခဲ့ပါတယ်ကျွန်တော်ချမ်းမြေမောင်ပါ